တက္ကရေ2540ခုနှစ်လူတို့ဟောဟာကောဇာတက္ကရေ1360ခုနှစ်ဘုရုကိမန္တနွေလာရာတိတကူလာကြည့်ကျော်ခုနှစ်ရက်နှစ်သန်းနှစ်ရက်နေယနေ့ရှင်မင်းဝန္ဒနာရိတ်တာတို့ဓမ္မတာဝနာကုသိုလ်တူလာရောက်စီပူကြရဲ့ဓမ္မမာမကတရားလူလာကြတဲ့ယောဂီသူတော်စင်အများကြီးဘုန်းကြီးဒီနေ့ဓမ္မဒါနတရားလူပြေဝေမှာကတော့ရိတ်ချမ်းသာဆိုတဲ့တရားကိုဘုန်းကြီးပြေဝေပြမှာဖြစ်ပါတယ်ဒီတရားတော်ကိုရှင်းရှင်းလောကဤတိဆရာများကဒုက္ခရုခတာဆာယဝတ္တရောညာတိမာတာပိတုတရောသာသရိယောတိညောတရောဗုဒ္ဓတနိကတာဒုက္ခရုခတာဆာယဝတ္တရောညာတိမာတာပိတုတရောတာသရိယောရိညောတရောဗုဒ္ဓတာနိကရာနိကတာဒုက္ခတာဒုက္ခတာတစ်ပင်ဤသာယဝအယိတ်ဒီလျင်ဒုက္ခချမ်းသာပါပေ၏လောကနိတိဆရာများကအယိတ်အမျိုးမျိုးကိုဒီမှာဖွင့်ပြတော်ကြားထားလေယနေ့တရားခွင့်ကိုရောက်လာကြတဲ့ပုဂ္ဂိုလ်များရှင်မေဝန္တာသနာရိတ်တာကိုဝင်ရောက်လာကြတဲ့ပုဂ္ဂိုလ်များမဟာတတိပဋ္ဌာန်ဝိပဿနာတရားတွေကိုရှုပွားအနာရိတ်တာကိုဝင်ရောက်လာကြတဲ့ပုဂ္ဂိုလ်များမဟာတတိပဋ္ဌာန်ဝိပဿနာတရားတွေကိုရှုပွားအားထုတ်ဖို့ရောက်လာကြတဲ့ပုဂ္ဂိုလ်များဟာဘယ်လိုကြည်ွယ်ခြင်းနဲ့ရောက်လာကြကြလဲဆိုရင်မိမိတို့ချမ်းသာခြင်းများလို့ဗာဖြစ်ခြင်းများလို့လေအဘူတော့ခွာရီဟုတ်ပါတရားရိပ်ကိုခိုးပါတရားကိုနှလုံးသွင်းပါတရားကိုပွားများပါဒီတရားရိပ်ကိုခိုးလို့ရှိရင်ယောဂီပုဂ္ဂိုလ်များမှာဒုက္ခဆိုတဲ့တရားကြီးပရိဒီဝါဆိုတဲ့တရားတွေကိုဆင်းရဲမှုတွေဆင်းရဲမှုတွေအလုံးလွန်မြောက်ပြီးတော့ချမ်းသာနိုင်ပြီဒီတော့အဲ့ဒီရိတ်တာဆိုတဲ့စကားမှာရိတ်ဆိုတာကအရေးတာဆိုတာကချမ်းသာတဲ့နှစ်ရပေါင်းလိုက်ရင်အရေးချမ်းသာပါချမ်းသာတယ်လေအရေးချမ်းသာအဲ့ဒီအရေးချမ်းသာကဘယ်နှမျိုးလဲဆိုပါရင်တစ်ပင်အရေးဆိုတာလည်းရှိသည်ဆွေမျိုးမိဘအရေးဆိုတာလည်းရှိသည်ဆရာသမားရဲ့အရေးဆိုတာလည်းရှိသည်အစိုးရမင်းများရဲ့အရေးဆိုတာလည်းရှိသည်တရားအရေးဆိုတာလည်းရှိသည်အရေး၅မျိုးရှိသည်ဘယ်နှမျိုးလဲဗျာအဲ့ဒီငါးမျိုးကိုလောကနိတိဆရာများကဒုက္ခတာတစ်ပင်ဤသာယဝါရိပ်ပြီးလျင်ဒုက္ခချမ်းသာပါ၏တရောထိုတစ်ပင်အရေးချမ်းသာသည့်ထက်ညာတိမတာပိတုဆွေမျိုးမိဘတို့ဤသာယအရေးသည့်ဒုက္ခပူ၍ချမ်းသာပါ၏တစ်ပင်အရေးကချမ်းသာလေအဲ့ဒီတပင်ရေးချမ်းသာတဲ့ဆွေမျိုးမိဘတို့ရဲ့အရေးကပူပြီးတော့ချမ်းသာရည်တဲ့အာသရိယောဆရာသမားဤသာယအရေးသည်ဒုက္ခချမ်းသာပါ၏တရောထိုဆွေမျိုးမိဘတို့ဤအရေးချမ်းသာသည်ဖြင့်အာသရိယောဆရာသမားဤသာယအရေးသည်ဒုက္ခပူ၍ချမ်းသာပါ၏တရောထိုဆရာသမားဤအရေးချမ်းသာသည်ဖြင့်ရှင်ညောအစိုးရမင်းများဤသာယရိပ်ပြီးဒုက္ခချမ်းသာပါ၏တရောတောအစိုးရမင်းတို့ဤအရေးချမ်းသာပြီးထက်ဗုဒ္ဓတံမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဤသာယရိပ်ဟုဆိုအပ်သောတရားတော်သည်အနိကတံမြတ်သောအပြာအဖြင့်ဒုက္ခပူ၍ချမ်းသာပါ၏တော်တည်း
လောကနိတိတရားကနေပြီးတော့အရေးဒီ၅မျိုးရှိတယ်လို့ဒီလိုဖွင့်ပြရင်အဲ့ဒီအရေး၅မျိုးထဲမှာနံပါတ်၁ကသစ်ပင်အရေးနောက်နံပါတ်၂ကဆွေမျိုးမိဘအရေးနံပါတ်၃ကဆရာသမားရဲ့အရေးနံပါတ်၄ကအစိုးရမင်းများရဲ့အရေးနံပါတ်၅ကတရားအရေးလို့အရေးဆယ်မျိုးလေးအဲ့ဒီအရေးငါမျိုးမှသူ့အတိုင်းအတန်အရသူချမ်းသာတာကြီးတွေပါပဲယခုလိုနှွေရသည်ချိန်ခါကာလမှာအထက်ကလည်းပူအောက်ကလည်းပူအနည်းအားဖြင့်ဒီလိုပူပြင်းလာရင်နှွေရသည်ချိန်ခါကာလမှာခရီးပင်ပန်းပြီးတော့လာတဲ့ပုဂ္ဂိုလ်ဟာဒီလိုခရီးတွေပင်ပန်းနေတဲ့အတွေ့အကြုံမျိုးအထက်ပူအောက်ဘူပေါ်သွားရတဲ့အတွေ့အကြုံမျိုးသူ့မှာအရေးကောင်းကောင်းဆရာရတယ်ဒီလိုခရီးပင်ပန်းပြီးတော့နေတဲ့ပုဂ္ဂိုလ်ဟာအမတန်ကောင်းလာတဲ့အရေးဖြစ်တဲ့ညောင်မင်းအရေးခဲဖြစ်စီမကြီးရေးခဲဖြစ်စီတနောင်းရေးခဲဖြစ်စီအဲဒီလိုသစ်ပင်အရေးကောင်းကောင်းကိုတွေ့လိုက်လို့ဒီသစ်ပင်အရေးအောက်ကိုဝင်ရောက်ပြီးတော့နားယူလိုက်တဲ့အခါမှာကိုရောသေရောမချမ်းသာပြီဘူးလားဗျာကိုရောသေရောဒိတ်ကိုချမ်းသာတယ်လူရာဒီခရီးပင်မနာတဲ့ပုဂ္ဂိုလ်ဟာအရေးအောက်ကိုခိုးဝင်လိုက်ရတယ်ဆိုရင်သစ်ပင်ရဲ့အရေးအောက်ကိုခိုးဝင်လိုက်ရတယ်ဆိုရင်ကိုရောစေရောအကုန်လုံးချမ်းသာတယ်သို့တော်ဒီသစ်ပင်ရဲ့ကိုခိုးလို့ရခြင်းဟာသစ်ပင်အောက်တွင်နေထိုင်နေထိုင်ကြိုက်ခဏသာလည်းချမ်းသာတယ်အဲ့ဒီသစ်ပင်အောက်ကခွာလိုက်ပြီးဆိုပါရင်အဲ့ဒီချမ်းသာတွေကုန်ကွယ်ပြောက်ပြီးတော့ပြန်ပြီးတော့ဆင်းရဲပြန်နေတက္ကနာချမ်းသာတဲ့တစ်ပင်အောင်မှနေစဉ်ချင်းခါကလန်လေးမှသာချမ်းသာတယ်။ဒီတစ်ပင်အောင်ကခွာလိုက်တဲ့ဆိုရင်အဲဒီချမ်းသာတွေကွဲပြောက်ပြီးတော့သွားတယ်။ဆွေမျိုးမိသားတို့ဤအရေးအောက်တွင်နေရတဲ့ပုဂ္ဂိုလ်မှားကတော့ရှင်။ဘဝတသက်တန်လုံးတွေချမ်းသာနိုင်နေဘလို့ချမ်းသာနိုင်တယ်လေ။ဘဝတသက်တန်လုံးအတွက်ချမ်းသာနိုင်တယ်ဘာကြောင့်လဲဆိုရင်မိဘရဲ့အရေးအောက်မှာကိုလုံးနေရတဲ့ပုဂ္ဂိုလ်ဟာမိဘရဲ့ကြံရှိနေတဲ့စည်းစိမ်ဥစ္စာရဏာတွေအမွေပစ္စည်းတွေရရှိတဲ့အတွက်ကြောင့်မို့ဘဝတသက်တာချမ်းသာတယ်မိဘမရှိတော့တဲ့ပုဂ္ဂိုလ်များကအကူအမတွေရဲ့အရေးအောက်မှာနေရခြင်းဟာအကူအမတွေရဲ့စောင့်ရှောက်မှုအောင်မှာနေရခြင်းဟာပူပြီးချမ်းသာတယ်မိဘကြီးတဲ့ပုဂ္ဂိုလ်ကလည်းမိဘရဲ့အရေးအောက်မှာနေရတာပိုပြီးတော့ရှင်ဘုရားဈာမရေးအတွက်လည်းမပူရအလုံးလူမှုရေးအရေးဟုတဲ့ညီပါမမပူရမပင်ရပဲနဲ့နေရဆံရတယ်ဆိုတာအင်မတန်ချမ်းသာတယ်ဒါမိဘရဲ့အရေးမိမိရဲ့အသက်ကြီးကြတဲ့မိဘမရှိတဲ့နောက်ပိုင်းမှာအကိုအမရရှိမယ်ဆိုရင်အဲ့ဒီအကိုအမရဲ့အရေးအောက်မှာနေရတာလေဒီလိုပဲချမ်းသာတာပဲ။ဘာမှမိမိမှာတာဝန်မရှိဘူး။အလုံးစားရင်လည်းပဲဒီအကိုအမကတာဝန်ယူ၊ဝယ်ရင်လည်းပဲကိုမကတာဝန်ယူ။နေရတိုင်းရင်ကျမ်းမာရေးပညာရေးမှာစပြီးတော့မိမိရဲ့ကြီးကြတဲ့အကိုအမတွေကတာဝန်ယူပြီးတော့တားကြတဲ့အတွက်ကြောင့်မို့အဲ့ဒီအကိုအမတွေရဲ့အရေးအောက်မှာနေရတာချမ်းသာသည်။ဒီအကူအမတွေမကြည့်ပြမှုဆိုရင်လည်းပဲဥကြည်ဥလီတော်ကြီးတော်လီစတဲ့တစင်းနေရင်အောက်မှနေရတာနဲ့ဇာရင်ဒီဆွေမျိုးသားရင်းတွေရင်အောက်မှနေရတာကပူပြီးတော့ချမ်းသာတယ်ပူပြီးတော့ချမ်းသာတယ်ဒါနဲ့ချမ်းသာတာနဲ့စပ်ပြီးအဂါတဝါမှာဘုရားရှင်ကိုရောမြတ်ကြီးဟာအမတန်မှအကြီးအဝါသားကောင်းတဲ့ကိုယ်တနာတန်းရင်အတွင်မှာရှိတဲ့ညောင်မင်းကြီးအောက်မှာဘုရားရှင်ကိုရောင်မြတ်ကြီးတရင်မသုံးမဲနဲ့ဟိုးဆွေမျိုးတွေရှိတဲ့ဆွေမျိုးတွေရှိတဲ့ဒေဝရဟကောလိတဆိုတဲ့အဲ့ဒီဒီဘက်ကအကြီးအဝါသားမရှိတဲ့လွင်တိကောင်ကြီးထဲမှာဘုရားရှင်ကိုရောင်မြတ်ကြီးတရင်သုံးပြီးတော့နေတော်မူတယ်။ဒါကြောင့်လေဆိုတော့ဆွေမျိုးသားချင်းတွေရဲ့ဒုက္ခရောက်ကြရမယ်ရည်ကိုမြင်တော်မူတဲ့အတွေ့အကြုံကိုဘုရားရှင်ကိုရောင်မြတ်ကြီးဆွေမျိုးသားချင်းများကိုကယ်တော်မူလို့တဲ့အတွေ့အကြုံမို့ဗမာအရင်ကကြည့်တဲ့တစ်ပင်ကျိုးလို့ကျဲတဲ့နဲ့အဲ့ဒီမှာ
Lundi gong so it near my beard and grow me in the telling and you all my king below the end of the moon. Bajan is a bunido. But then every golden and mini and yes of yes and grow me a deep for my imitant genuine moon. Bajan genuine moon and let me be as in grow me a genie that do you do today. Payasin grow me a genie and you are the never mean you can do here that day to Jamu Kuron Payasin grow me a deep for my. ပူပြီးတော့ကြီးညိုတယ်လေးစားရဲ့ချစ်ခင်တယ်တရားရှင်ကိုရောမြတ်ကြီးကိုတတိယတိုင်းတတိယတိုင်းနေရာချင်းကြောင်းတော်ကိုသွားပြီးတော့ဘုရားရှင်ဓမ္မဖွင့်ပြောရင်သိကတ်တယ်ဒီလိုနဲ့အဲ့ဒီကိုယ်တော်မြတ်ကြီးရဲ့ဗျာရှင်ကိုရောမြတ်ကြီးနဲ့ဆွေမျိုးတော်ချင်းနဲ့သိကြဖြစ်တယ်ဒါတော့ဆွေမျိုးတော်ချင်းနဲ့အတွေ့အကြုံဘုရားရှင်ကိုရောမြတ်ကြီးရဲ့တာကြီးဝင်မင်းမျိုးများရှိရာကိုသွားပြီးတော့အ
ဒီတော့ပဋိနေရီကောသနာမင်းကြီးဟာအဲ့ဒီရှင်တော်ကအရင်အဝါဩဇာအာနာအင်မတမှာဒီမှာနေတဲ့ချိန်အဲ့ဒီတော့လာပြီးတော့တောက်ခံရတဲ့ပုဂ္ဂိုလ်များကလည်းဘယ်လိုမှအင်အားချင်းနေရခြင်းရှင်ကိုလည်းဘယ်လိုမှမရှင်းနိုင်ဘူး။ဘုရားရှင်ကိုရောမြတ်ကြီးရဲ့ဆွေတော်မျိုးတော်များကတာကိဝင်မင်းတို့များကလည်းပဲတခြားသောအမျိုးနဲ့ဘယ်တော့မှမရောစား ကိုအမျိုးတည်းမှာပဲအကုန်လုံးစုစုစည်းစည်းနေကြတယ်ကိုအမျိုးအပြည့်မခံဘူးပေါ့ဗျာအမျိုးကိုစောင့်ထင်းရတဲ့ပုဂ္ဂိုလ်တွေဖြစ်တယ်ဘယ်အမျိုးနဲ့မှမရောချက်တဲ့ပုဂ္ဂိုလ်တွေဖြစ်တယ်အဲ့လိုဘယ်အမျိုးနဲ့မှမရောချက်ပဲနေတဲ့အချိန်မှာဟောဤကိုယ်တော်မြတ်ကြီးရဲ့ပေါ်မှာကြီးမျိုးတဲ့အတွေ့အကြုံကိုဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့ဆွေမျိုးတော်ခြင်းနဲ့အတွေ့အကြုံကိုဘ
ဒီပတိနရီကောသနာမင်းကြီးကိုမဆက်တတ်ခဲ့ရင်လည်းပဲငါတို့ရဲ့နိုင်ငံတော်လေးကိုပြိုပြစ်သွားအောင်ဖြစ်စီပြင်းနေမယ်ဒီတော့တနည်းနည်းနဲ့တော့ကြာကြာရမှာပဲဆိုပြီးတော့အဲ့ဒီမှာကြာစီတိုင်မြင်ပြီးတော့သူတို့မင်းသားတဦးနဲ့ကြာကြီးဖြစ်ပြီးတော့နေတယ်သို့တော့သားတော်လေးလာတဲ့အခါမှာမင်းမျိုးဆိုတော့မင်းတို့မြင်တွေဆိုတဲ့ကံအင်မတန်မှထက်မြက်တဲ့ပုဂ္ဂိုလ်ဖြစ်တယ်။ဒါကြောင့်မို့ဒေါသအမြေခေါင်းချောင်ထွက်မိလို့ရှိရင်တော့တမျိုးတမျိုးဖြစ်မှဆိုရင်လည်းတွေ့ကြမို့သာတော်လေးဟာဒီအမျိုးအနွယ်ကိုမသိအောင်အနေအချင်းပုံပြပြီးတော့ကြိုးကြိုးတင်းတင်းအနေအချင်းအတိပေးတော်မူတယ်။ဒီကဟိုကနေပြီးတော့မလုပ်တာနဲ့ဆိုတော့ဒါကကျွန်မကမွေးတဲ့သားကိုသူတို့ကတော့ကျွန်မကမွေးတဲ့သားဆိုတော့ဒီအသက်ငယ်တဲ့ပုဂ္ဂိုလ်တွေကဒီကိုယ့်ရဲ့အသက်ကြီးတဲ့ပုဂ္ဂိုလ်များကိုယူတည်ပေးရတယ်အယုဒိပင်းရမှာဖြစ်တော့ကျွန်မကမွေးရသားဖြစ်တော့သူ့ကိုအယုဒိမပေးလို့မပေးလို့တဲ့အတွက်ကြောင့်မို့ဒီဝိတ္တူပမင်းသားတဲ့ငယ်တဲ့မိကြီးမင်းသားတွေအကုန်လုံးမြို့ဝန်ကြီးဖြောက်သွားတယ်ဖြောက်တာပြီးတော့မှအသက်ရွယ်ကြီးတဲ့ပုဂ္ဂိုလ်တွေကလည်းအတွေ့အခံအတွေ့အခံနဲ့ခါကဏ္ဍကြတော့ဒီကမင်းသားလေးနဲ့သူ့ရဲ့အချွေရန်လေးနဲ့နောက်ပါမင်းသားဆိုတော့လည်းပဲနောက်ပါအချွေရန်စစ်တပ်တင်းနဲ့သွားတာပဲအဲ့ဒီရောက်တဲ့ခါကဏ္ဍကြတော့အဲ့ဒီမှာမင်းသားလေးကိုကျူးစူအိတ်ခံတဲ့ခါကဏ္ဍကြအသက်ကြီးတဲ့ပုဂ္ဂိုလ်ကြီးတွေပဲမင်းသားကပဲယူတည်ပေးရတယ်အားလုံးကိုယူတည်ပေးရလက်အုပ်ချီမှုရှိကိုရအကုန်လုံးမြစ်ချီကိုရအဲ့တော့မင်းသားလေးတဲ့ငယ်တဲ့ပုဂ္ဂိုလ်ဆိုလို့တယောက်မှမတွေ့ရအောင်ဘယ်သူမှယူတည်ပေးမယ်လို့မရှိပါဘူးဒါနဲ့အားလုံးဆွေတော်မျိုးတော်များတွေ့ပြီးတော့ရှိကိုပြီးပြီဆိုတဲ့ကလက်ကောင်ပနာလေးများပြီးပြီခါကဏ္ဍကြတော့မင်းသားလေးပြန်နိုင်ငံတော်ပြန်တဲ့ခါကဏ္ဍကြတော့အဲ့ဒီမှာမင်းသားလေးထိုင်သွားတဲ့နေရာဝိဓရူပံမင်းသားထိုင်သွားတဲ့နေရာကိုအဲ့ဒီမှာနှုတ်နဲ့ဖေးပြင်နေတာဟိုကကျွန်မရဲ့သားထိုင်သွားတဲ့နေရာဒီနေရာကျွန်မသားထိုင်သွားတဲ့နေရာဆိုပြီးတော့ဆေးကြောပြီးတော့ပြင်နေတာအဲ့ဒီဆေးကြောပြင်နေတဲ့အချိန်မှာဝိဓရူပံမင်းသားကပစ္စည်းတစ်ခုကျန်နေရဲ့လို့သူ့ကိုငယ်ချင်းတယောက်ပေါ်သွားပြီးတော့ကျန်းယူခိုင်းတဲ့အခါမှာငယ်ကျွန်းကကိုယ်တိုင်မျက်စိနဲ့မြင်နာနဲ့ကြားဒီလိုကြားလာရတဲ့အချိန်ကာလမှာသူရဲ့မင်းသားဖြစ်တဲ့ဝိတ္တရူပမင်းသားကိုတော်ဦးတင်နေ။အဲတော့မင်းသားထိုင်သွားတဲ့နေရာကိုဒါကျွတ်မှတ်သွားထိုင်သွားတဲ့နေရာဒီနေရာကျွတ်မှတ်သွားနေသွားတဲ့နေရာဒီနေရာကတော့ပြင်ကျွတ်မှတ်သားစားသွားတဲ့နေရာဆိုပြီးတော့အလုံးနွားလို့ရင်းနဲ့ဆေးကြောပြနေတာကိုတွေ့ကြရတဲ့အကြောင်းကိုတော်ဦးတင်နေခါကာလကြတော့ခင်းလို့ပြကြသေးတာပေါ့တဲ့ဒီနေ့တစ်ချိန်ဒင်းတို့သာဒီဝင်မင်းမျိုးရဲ့လေချောင်းတွင်နဲ့ငါချီတော့ခင်းမယ်အဲ့ဒီမှာဝိဓုပမင်းသားချင်းသွား
ငါတလေတဲ့ချင်းဘာကမီးတို့ရဲ့နိုင်ငံတော်ကိုရတဲ့ရှင်မင်းဖြစ်တဲ့အချိန်ကကာလမှာတင်းလို့ရဲ့တာကိဝင်မြင်းမျိုးကြီးရဲ့လေချောင်းပေးနေငါချီစီမယ်ဒီကနေ့ငါထိုင်နေနေရာကိုတင်းလို့နွားလို့နဲ့ဆင်းရဲကြဥပ္ပောဆိုပြီးတော့ချင်းဝသွားလိုက်တာနောက်ဆုံးဒီမှာပတိနရီကောဒလမင်းကြီးနာယောသံပြီးတဲ့ချင်းကကာလမှာဝိတ္တရုပ္ပမင်းဒီကောဒလတိုင်းကြီးကိုကောဒလတိုင်းပြည်ကြီးကိုခင်းနာအုပ်ချုပ
ဒီတာဂိဝေမျိုးကြီးရဲ့လေကြောင်းတွင်းနဲ့ငါချီစီမယ်ဆိုပြီးစစ်တပ်ကြီးနဲ့ချီပြီးသွားစစ်တပ်နဲ့ချီပြီးသွားတဲ့အခါကဏ္ဍကြတော့ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ညံတော်ထဲမှာဆွေတော်မျိုးတော်တွေအလုံးဒုက္ခရောက်ကြတော့မယ်တတ်ခံရတော့မယ်တိအဲ့လိုတိတော်မူတဲ့အတွက်ကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးဟာဝိဒရူပမင်းသားလမ်းမဲလမ်းကနေပြီးတော့အဲ့ဒီမှာဒီဘက်တန်ကြီးဟို
Lame, Lanki, and Nibido. If I got caught on a dang bema in Madame Sigara in Yomini, Yavana Gauli, Beni, Chide, Toto, any of me on my time in it. Who Mimi is sweet on Muro Yaside, Nangan Beka, Eddie Majo, Eddie Juru Jade, Chipido, Nida Eddie Nia, Mabe, Nada Dingani, King Bido, Bias in Guru Yaji, Taino Muri. Hello, time we don't need it. I will do a man that did that. She did not like a galaja of Yajin Guromaji United Swimming. Yajin Guromaji Trial Niva Bola. Any Madua Bido, Nacha Bido, Yajin Guromaji, Amadua Bido, Siko Ujal. Hello, Ujan Bidi Kaganaja of Yajin Guromaji, who passed up the letter of Yaz of Yad, Divega. A Jay Awadan and Messi Awadan and Macau Mabu Yad, a Jay Awadan Messi, the big woman in it. Hoi ma ho ba ma suin yong min yiri ima da ma yi a wana gong ni dipin yiri si ba li Yari dipin au ma ni lu si yin dintu ba li me siya lu Paya jing gulo miya ji gu siya dik ka jato paya jing gulo miya ji ka Minna de eri dipin e yik te sui yik yu yik ka bu biro e jane Pa yik ka bu e jane It's when you meet a year of money, Yaga Puchana, Lupeas in Guromia, the image like this when you withdrew Batria Boy. Peas in Guromia, do you, sweet on me, a bit of cargo, Nabido, getting it on a Tria Boy. Anybody, I don't know if that is young compound. Then I know Jan Ledwa. Now the Jim the Catria Bido, Lavian, and now the Jim the Ria is when the Cassidan is Jan Bido. Tak ibu memilih dia buat apa biro lejang tu ini, jadi mesuri dua jangan dia jengkol amnya ji, jangan lori boleh kerja jengkol amnya ji dua biro di luar ni jangan. Hidup apa mina cakap dia kagak lajaro, mina dia tu punya ye je, suye mewye kah bu biro, ejan dia mina luk mesi dia suye me, esma hidup apa mina cakap dia kau biro dia ni jangan. Tapi me luk tu ye, sekian mah tu cahaya ni hari tu dua hari ni hari tu tiga hari ni hari nol nol ni sejati sekarang main tu main sekian ni. Ini dah macam ni, amat dunia ciri bukan je dia tu jauh muda kahne teri ya bidat tadi ya je ini aje dua jane, di je ini jadu biasa gurunya di sini lagi. Di je ini dia kaca jadu ngapaya belu me kewi me lu di suruh miru ini ngapaya kelu maya naik logo, ya macam naik logo. Jangan biar jengkolom ya jin, nanti engkau naik ke bawah. Tuah dia dunia punya suluh yang arusi. Tapi aje itu swimu miba aje ka, ubi lo, macam ini ambil gulanya. Miba aje awam ni ada dada miri belau cahana. Miba aje kue doa bisuah yang belau sebubian, dan belau senye dale sura. Kue doa yang berguri guri cungya guli me. Jangan Alo de Benye Udanya de Te Swimu Miga Ayega Pobido Chana Bide Machana Begula Ya Be Madame Tenega De Benye Te Miga Yeha Poyuida Manzwa Chanda Di De Benye Te Mira yeha, o yuida, manzwa chanda di.
Punido Yogi Mia, take a dip in Jay, Miba Yeha, Chanda, the Lama Chanda Bula. Take Chanda, Miba, she may be doing a lonely Tai Sai, Taui, Lumu Yiga Sabi, Kura, Sangesaya, Ludi Alaya. Along Miba near Pidwai, Along Pidwai. Miba, a Jaywa, Miba, a Kombi, oh man, Mia, the Ku Chanda, Miba Kuelo, Dabi, Kura, Meto, Kura, Mesha, Kura, Melo. Along Lumu Yvette, Zizi, Wai, Ipe, Kura, Meson, Nia, Dujamu, Sina, Dokari, Mayabi, Ulaya. Tajam Miba, ye have Bui, Chanda, dear. Now, the Ganama don't any agent, eh, Miba, ye go, Kolo, Biro, Nia, Jiha, Miba, eh. And with ye see, Miba, Tangay, Jizzi, Ozari, let me meet my Chanda, Zania, be men look living. Did ye see Ozari, Sura, Yamim, Yungavane, Mira, Sesani, Sesame, Ulaya? Yes, Anna, we are not that, and not Bawina, he. Nava do Yanduri and Yeda Sesambi don't need it, Yizi Uzari, Yizi Uzari Haji Nelesesane, Minelesesane, Minelesesane, the Kodamia Nelesesane, Amuigantazo, the Mizu Nelesesane, Sesane, the Jamo. The yellow Minia, Longwa Mesuva, and Miva Bitari, Amuid Yizidi, Agonlo, Majang Nami Bulaya, Agonlo, Jamma, Yizuin, Sierra. Together, Miva Pita, with your city, Girani, Taisa, Dwames, we and every city, Majesty Nine Bula. Yes, he beat up one nine, Ming and Nibido, Mimbanda, Absinet, Daisy Nightmares, we and every busy Uzari, Majesty Nine Bula. Yes, he beat up one nine, Kuma, Chimel, Lemet, Jambido, Nine, just one nine. Together, the Kodamia, Luzo, Duzo, Riga, Chessy, Jimmy, we and every Majesty Nine Bula. Yes, he be road one night alone. Ama, Tazo, the Mizu, and Wigan, Zoshi, and Lebet, Jizio Zari, Majesina, and Bibulaya. Hiro Yandum Yungava, Nemeda, Sasan, Navy, a Dreja, Jibizio Zari, got Jesse, one night, Jibizio Zari, Jesse, Bobby, Queen. Tavoa, Sura, Dama, Mali, the Canali, Chanda, Biro, the Canali, Jambi, Senior Biro, one night. Tajamu Mira, ye, ye, awada, awa, nea, jiha, bawa, tateta, lu, chana, nege, suwe, me, lu. Tianum, yungaba, chesi, lai, me, suye, de kana, dwene, jesi, biro, mimi, siye, dokari, mayo, nege, ulaya. Tajam, eri, mira, swim, yu, ye, ejite, seya, dama, ye, mita, jiga, bu, biro, chana, ye, kdu, jiga, bu, chana, ye. Seyadama, ye, mita, jiga, bu, biro, chana, ye, kura, seyadama, ya, chana, ni, biro, mimi, luga. Yadamaya Midago can you be a dat dinari pinjaja me sabi dinari pinjaja me Lemu dinari no mu dinari sabi elido dat dinari pinja bido taja me Hello at that dinari pinja bido tame suin Dida dinari gadoke bedu yandu miuma chesido majesinaima Dinari uduma kosore dandida kut เตญจาจาเดตัดเหยอกจาเดอัตตัญญาริตะชายันดูမျိုးงาบาริဖြစ်စီလို့ဖြစ်စီနိုင်မှာမလားဒီတော့မဖြစ်စီနိုင်တဲ့အတွက်ကြောင့်မိဃရဲ့ဆရာသမားရဲ့မေတ္တာရဲ့အောင်မှာခိုးလုံးပြီးတော့ဒီအတ္တဉာဏ်ရဲ့သင်ကြားထားလို့အဲ့ဒီမိမိတတ်တာရဲ့အတ္တဉာဏ်နဲ့လက်မှုပညာနှုတ်မှုပညာစက်မှုပညာစားရဲ့အဲ့ဒီပညာတွေဒီပညာတွေနဲ့မိမိရဲ့ဘဝတသက်တာလုံးအနေအချင်း ဒီပညာတွေနဲ့တမွေးဝမ်းကြောင်းပြုတ်သွားမယ်ဆိုပါရင်ဘဝတသက်တာမှာချမ်းသာတာဒါနေလို့မရနိုင်ပေဘူးလားဗျာဒါကြောင့်မို့မိဘများအရေးကြီးဆရာသမားရဲ့အရေးကပို့ပြီးတော့ချမ်းသာတယ်ဘယ်သူအရေးကပို့ချမ်းသာတယ်အေးဆိုကြည့်လိုက်ပါမိဘရိတ်တဲ့ဆရာရိတ်ဟာဘုရားဝိဒာမှန်စွာချမ်းသာသည် Miba Yita, Sia Yiga, Puchana, Lesurala
မိဘရဲ့အရေးအောက်မှာနေရပြီးတော့မိဘပေးထားတဲ့ပစ္စည်းဥစ္စာတွေနဲ့ဘဝတစ်သက်တည်းချမ်းသာနိုင်တယ်လို့ဆိုပါတယ်။သို့တော်လည်းပဲဒီပစ္စည်းဥစ္စာတွေဆိုတာရန်မျိုး၅ပါးဖြစ်စီမယ်ဆိုရင်ပစ္စည်းပေါ်နိုင်နေဒုက္ခရောက်ပေါ်နိုင်နေပြင်ညာမတတ်ရင်ကိုယ်မှာတခါတည်းလူလေလူကုတ်တွေကလင်ညာသွားလို့လည်းပဲဘဝခရီးမှာဒုက္ခရောက်ပြီးတော့မသွားနိုင်ဘူးလားဗျာ။ဒုက္ခရောက်နိုင်တယ်။ဆရာသမားရဲ့အရေးအောက်မှာခေါ်လွန်ပြီးတော့မိမိကိုသင်ကြားထားတဲ့အတတ်ပညာတွေအဲ့ဒီအတ္တဉာဏ်နဲ့မိမိဘဝတတ္တဓမ္မလက်မှုပညာတတ္တရဲ့ပုဂ္ဂိုလ်ကလက်မှုပညာနဲ့နှုတ်မှုပညာသင်ကြားတဲ့ပုဂ္ဂိုလ်ကတော့အဲ့ဒီနှုတ်မှုပညာနဲ့သက်မှုပညာလေးသင်ကြားတဲ့ပုဂ္ဂိုလ်ကတော့ဒီသက်မှုပညာနဲ့မိမိရဲ့ဘဝခရီးမှာဒီပညာလေးနဲ့မိမိရဲ့လူကိုင်းစားတော့သွားမယ်ဆိုပါရင်မိမိရဲ့ဘဝတတ္တလုံးချမ်းသာသာသာနေနိုင်ပြီးဒါကြောင့်ဆရာသမားရဲ့အရေးကပို့ပြီးတော့ချမ်းသာပြီလို့ဆိုရတာယခုလိုဆရာသမားများရဲ့ဆရာကောင်းသမားကောင်းများရဲ့တရားအရေးကိုခိုးလုံရတဲ့ပုဂ္ဂိုလ်ကြတော့ပို့ပြီးတော့ရောမချမ်းသာပေဘူးလားဗျာဖြစ်ချမ်းသာတယ်ဒီဘုံရတယ်မဟုတ်ဘူးဘဝတက်တက်တာမကဘူးတန်တရာဆက်ဆက်ချမ်းသာနိုင်တာနောက်တခါအဲ့ဒီဆရာသမားရဲ့အရေးကိုခိုးလုံရခြင်းဟာတဲ့ဘဝတက်တက်တာချမ်းသာတဲ့ဆိုပေမဲ့လို့တဲ့တိုင်းကြီးမှာငင်းငင်းတက်တက်မရှိဘူးအေးချမ်းသာယာမှုမရှိဘူးစူပူတောင်းကြနေကြမယ်ဆိုရင်ဒီတက်ပညာနဲ့ရောလုတ်ကြိုက်စားလို့ရပါဦးမလားမရတော့ဘူးဗျာဘယ်နေရာမှာကိုတက်တက်တဲ့ကိုပညာလေးနဲ့လုတ်ကြိုက်ပြီးတော့စားလို့မရနိုင်ဒါကြောင့်လေတိုင်းကြီးကအေးချမ်းလို့လားမအေးချမ်းလို့လားတိုင်းကြီးမှာအေးချမ်းမှုသာယာမှုမရှိတော့ဘူးဆိုပါရင်ဟိုပြေးရဒီပြေးရဟိုခိုးရဒီကန်းရနဲ့ကိုတက်တက်တဲ့ပညာလေးနဲ့တောင်းပါဘာမှလုတ်ကြိုက်စားလို့မရနိုင်ဒါကြောင့်အဲ့ဒီဆရာသမားရဲ့မေတ္တာရေအောင်မှာခိုးလုံးပြီးတော့အတ္တဉာဏ်ကြီးပင်ကြားပြီးတော့ဒီအတ္တဉာဏ်နဲ့ဘဝတက်တက်လို့ချမ်းသာအောင်နေတိုင်းသွားနိုင်နေဆိုပေမဲ့လို့တိုင်းပြင်းမှငြိမ်ဝပြီးပြားမှုအေးချမ်းသာယာမှုမရှိရင်ဒီပညာနဲ့လည်းလုတ်ကင်စားလို့မရဒီတော့အစိုးရမင်းများရဲ့အရေးအဝါသားအောင်မှာနေပြီးတော့အစိုးရမင်းများကနေပြီးတော့တဲ့ဒီကြီးငြိမ်ဝပြပြအောင်ဆောင်ရွက်ပြီးတော့ဓမ္မအေးချမ်းသာယာအောင်အုပ်ချုပ်ပြီးတော့ဓာနိုင်လို့ရှိရင်အဲ့ဒီလိုမင်းရဲ့အရေးအောက်မှာခိုလုံပြီးတော့နေရခြင်းကပို့ပြီးတော့ရောမချမ်းသာပြီဘူးလားဟေးအစိုးရမင်းများကနေပြီးတော့မိမိရဲ့နိုင်ငံတော်ကြီးသာယာအောင်ဝါပြောအောင်အေးချမ်းအောင်ချမ်းသာအောင်ပြည်တွင်အန္တရာယ်တွေပြည်ပအန္တရာယ်တွေပြည်ပရန်သူတွေပြည်တွင်ပြည်တွင်ရန်သူတွေအားလုံးသဘောတကံမှစပြီးတော့အာလုံးသောပုဂ္ဂိုလ်၏အပေါ်မှာညီဝတ်ပြပြပြီးတော့အေးချမ်းသာယာအောင်ဆောင်ရွက်ပြီးတော့အုပ်ချုပ်တတ်နိုင်လို့ရှိရင်အဲ့ဒီနိုင်ငံတော်ကြီးအေးချမ်းသာယာနေတဲ့အတွက်ကြောင့်မို့မိမိတတ်ခြင်းနဲ့တတ်ခြင်းညာတွေနဲ့ပဲချမ်းသာသာသာတတ်မြောက်အောင်သင်ယူလို့တော့မရပါဘူးလားမိမိရှားခြင်းနဲ့စီးပွားဥစ္စာတွေကြီးပွားခြင်းနဲ့စီးပွားဥစ္စာတွေနဲ့အေးစေစေချမ်းသာသာသာနဲ့စီးပွားဥစ္စာတွေမရှားနိုင်မိဘူးလားစီးပွားဥစ္စာတွေနဲ့ချမ်းသာအောင်ရှားနိုင်နေဒါနာကောင်းမှုတိနာကောင်းမှုယခုလိုဘာဝနာကောင်းမှုဆိုတဲ့အဲ့ဒီကောင်းမှုကုသိုလ်တရားတွေနဲ့ပင်နိုင်ငံတော်ကြီးအေးချမ်းသာယာနေလို့ရှိရင်အေးအေးစေစေချမ်းသာသာအနေအချင်းတရားတွေနားလို့တရားတွေနှလုံးသွင်းရွှေပွားအထုံမှုတွေရောမပြုတ်နိုင်မိဘူးလားဗျာပြုတ်နိုင်နေအဲ့တော့ဆရာသမားရဲ့အရေးအောက်မှာခိုးလုံရတာတဲ့မင်းအရေးမှာခိုးလုံရတာကပို့ပြီးတော့ရောမချမ်းသာပြီဘူးလားပို့ပြီးတော့ချမ်းသာပြန်နေကဲဆိုလိုက်ဆရာရိတ်ချက်မင်းအရေးဟာကိုယ်၍သာမှန်စွာချမ်းသာသည်ဆရာရိတ်ခဲ့မင်းအရေးဟာကိုယ်၍သာမှန်စွာချမ်းသာသည်ဆရာသမားများရဲ့အရေးတဲ့တကယ်တမ်းကြည့်လိုက်တဲ့အခါကျတော့မင်းရဲ့အရေးကပိုပြီးတော့ချမ်းသာတယ်။ဆရာသမားရဲ့အရေးအောက်မှာကိုလုံလို့အတတ်ပညာလေးလက်မှုပညာနှုတ်မှုပညာစက်မှုပညာစတဲ့ပညာလေးတတ်တာ။ဒီပညာနဲ့မိမိရဲ့ဘဝကြီးလမ်းမှာဘယ်တခုဘယ်လူဆိုးမှမဖြစ်စည်းနိုင်တဲ့ဒီပညာတတ်တာရဲ့အတွက်ကြောင့်ဘယ်နေရာရောက်ဒီပညာနဲ့လောကိုင်းစားတော့ပြီးဘဝမှာဆင်းရဲသာသာနေလို့ရ။သို့တော်လည်းပဲမိမိနေရတဲ့နေထိုင်ရာဖြစ်တဲ့အရာဒိတာဟာမြေဝမှုမရှိဘူးပြည်ပြားမှုမရှိဘူးသ
ဒီလိုမှမဟုတ်ဘူးဗျာ။ဒါကြောင့်မို့လို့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 ဒီလိုမှမဟုတ်ဘူးဗျာ။ဒါကြောင
Lulemea. He will be the Amun, let's see, Supu Tangjan, the Kajaro, Gia, Suya, Koya, Boya, Unia, Shanga, Dinia, Shanga, Hello, Shaw, Bido, Bosu, Mimi, the Andreka, Bido, Zangjang, Niari, a good Jamobi, Clarko, only Yari, a good Jamoba, Dadina, Nema Dalu. Look at Zalu, Mayaro. You know, Suya, Mimia, Yoma. Niari, Kaganaja, Suya, Mimia, Alu, Bibi, Yanjiba, Yansari. ຈັນດເລດີກໍອ່າລົງຍင်းບໍ່ປິບຍາມຫມູ່ຍັດອໍອ່າລົງອຸຈຸປິໂລດັນໃນນີ້ໄງງານໂຕຈີອີຈັນຕາຍາປິໂລຫນີດີສຸບາຍອ່າລົງມີມີໂລຈິນແລະອັດຈິນຍາປິນຈາແມ່ສຸຍິນແລະແມ່ຕິນຈາໂລດັນຍາອໍທີຊောက်ທີຊောက်ໄດ້ແມ່ສຸຍິນແລະແມ່ອີອີຊີຊີອີລະກາໄປປິໂລອີກາຈອງນີ້ຕຽາຈອງນີ້ມາຕ້ວປິໂລສຸໂພດີນາດີຊောက်ທີຊောက်ໄດ້ແມ່ນະທະມະທະບາວະນາວິປະຕະນາບາວະນາລົງງານນີ້ປ
ဘူးဒီတရားအလုပ်ဒီကိုလည်းပဲဖြောင်းမြောက်တဏ္ဏနောက်သမတိမဲ့နဲ့အာထုတ်နိုင်နေတကယ်လို့နောက်ပိုင်းကသိကြမှုမရှိဘူးတာယာမှုမရှိဘူးစုပူထကြွတောင်းကြနေတယ်ဆိုရင်မိမိတရားရည်တာလာပြီးအေးအေးစီစီအာထုတ်နိုင်မှမလားဗျာအဲလိုမှအာမထုတ်နိုင်ဘူးဘာကုတို့မှဖြောင်းမြောက်တဏ္ဏပြုလို့မရဘူးဒါကြောင့်ဆရာသမားရဲ့ရိတ်ချမ်းသာတာဖြင့်မင်းရဲ့အရေးကပိုပြီးတော့ချမ်းသာသည်ထို့သောအဲ့ဒီအစိုးရမင်းများရဲ့အရေးဟာလည်းပဲယခုဘဝတဝတဘုံအတွက်သာဘိညာအန္တရာယ်တွေကင်းဘိညာအန္တရာယ်တွေကင်းတဲ့အတွက်ကြောင့်မို့အန္တရာယ်များကင်းစွာနေရတဲ့အတွက်ကြောင့်မို့ချမ်းသာတယ်တဘုံအတွက်ပဲဘယ်နှဘဝပါလိမ့်မယ်မိမိရဲ့တဘုံအတွက်ပဲချမ်းသာတယ်တို့ရမင်းများရဲ့အရေးအမသာအောင်မှနေရတာဟာဘိယံအန္တရာယ်တွေကြည့်ရင်ယံဒီပြပါယံဒီစုဖို့တောင်းကြမှုပုဂ္ဂိုလ်ဤမရှိကြတဲ့အတွက်ကြောင့်မို့ဒီဘဝမှာဆင်းရဲတာတာတော့ဖြစ်နေရပါရဲ့ဒါပေမဲ့လို့ယသော်ဘုရားရှင်ကိုရောမြတ်ကြီးဟောကြားတဲ့တရားအရေးကိုခိုလုံရတာကတော့ဒီဘဝတည်းမဟုတ်ဘူးတန်တရာအဆက်ဆက်ဘဝအဆက်ဆက်ဘုန်းကြီးတို့ယောဂီများအဲ့လိုဘိယံအန္တရာယ်တွေကင်းပြီးတော့ကိုယ်ချင်းရဲ့စိတ်ဆင်းရဲတွေလွန်မြောက်တဲ့ခြင်းရဲ့ခတိငိမ့်တဲ့နေကံကိုသာမျက်မှောက်ပြုရမယ်ဆိုပါရင်သမတအောင်မှနေရတာဟာဘိယံအန္တရာယ်တွေကြည့်တွင်ယံဒီပြပါယံဒီစုဖို့တောင်းကြမှုပုဂ္ဂိုလ်တွေမရှိကြတဲ့အတွက်ကြောင့်မို့ဒီဘဝမှာချမ်းချမ်းသာသာတော့ဖြစ်နေရပါရဲ့ဒါပေမဲ့လို့ယသော်ဘုရားရှင်ကိုရောမြတ်ကြီးဟောကြားတဲ့တရားအရေးကိုခိုလုံရတာကတော့ဒီဘဝတည်းမဟုတ်ဘူးတန်တရာအဆက်ဆက်ဘဝအဆက်ဆက်ဘုန်းကြီးတို့ယောဂီများအဲ့လိုဘိယံအန္တရာယ်တွေကင်းပြီးတော့ကိုယ်ချင်းရဲ့စိတ်ဆင်းရဲတွေလွန်မြောက်တဲ့ဆင်းရဲကတိငိမ့်တဲ့နေကံကိုသာမျက်မှောက်ပြုရမယ်ဆိုပါရင်ဘဝဆက်ဆက်တန်တရာဆက်ဆက်ဆင်းရဲတွေမငြိမ့်နိုင်ဘူးလားဗျာဆင်းရဲတွေအလုံးငြိမ့်နိုင်နေအခုဆင်းရဲငြိမ့်နိုင်နေဆိုတာကဒီမြတ်စွာဘုရားရှင်ရဲ့တရားရှိမှခိုလုံပြီးတော့နေရခြင်းဟာဒီဘဝမှာလည်းပဲတောကပြိတိဝကုသင်းရဲ့စိတ်ချင်းရဲ့အာလုံးချင်းရဲ့ဝိဓမြတွေရှုနေမယ်ပွားနေမယ်အာထုတ်နေမယ်ဆိုရင်တရင်ကတခဏမငြိမ့်နိုင်မိဘူးလားဗျာငြိမ့်နိုင်တယ်သူဘုန်းကြီးတို့ယောဂီများတရားရိပ်သာရောက်ပြီးတော့မာတိပဒံဝိပဿနာရှုမှတ်နည်းလေးနဲ့ကာယ ानु ပဒနာမိမိရဲ့ခန္ဓာကိုယ်ပေါ်မှာထင်ရှားလာတာလေးတွေရှုနေကိုယ်မူရာလေးဖြစ်ပေါ်တိုင်းဖြစ်ပေါ်တိုင်းထိုင်တဲ့ခါမှာလည်းထိုင်အာယုံလေးစုတည်ထားတဲ့ခါလည်းထားတဲ့အာယုံထိတဲ့ခါလည်းထိတဲ့အာယုံမိမိရဲ့ခန္ဓာကိုယ်ဘောကဖောင်းမှုပိမှုဆိုတဲ့အာယုံလေးထင်ရှားကြတော့လည်းပဲအဲ့ဒီဖောင်းအာယုံပိအာယုံရှုနေတယ်။ဒီရှုနေတဲ့ဖောင်းမှုပိမှုအာယုံပေါ်မှာယောဂီရဲ့ရှုစိတ်လေးစွဲမြဲစွာကပ်ပြီးတော့တည်နေပြီဆိုရင်ဘုန်းကြီးတို့ယောဂီများရဲ့သဏ္ဍာန်မှာတခြားစိတ်ရားစိတ်များဝင်နိုင်လေရလား။ဘာစိမှမဝင်နိုင်တော့အဲ့လိုအာယုံမှစိတ်မိနေတဲ့ပုဂ္ဂိုလ်ဟာအိမ်ကိုတရိယတာအလုပ်ကိုတရိယတာကျောင်းကိုတရိယတာရှိသေးရဲ့လားအဲ့ဒီအချိန်လေးမှာအာယုံမှစိတ်မိနေတဲ့အချိန်မှာဒေါကရီတိတိဝရီငြိမ့်သလားမငြိမ့်ဘူးလားလောဘရီဒေါသရီဝင်နိုင်သေးရဲ့လားကာမိသန္တဂျာပါဒစတဲ့နိဗ္ဗာန်တရားတွေဝင်ခွင့်ရသေးရဲ့လားအဲ့ဒီအချိန်လေးမှာယောဂီပုဂ္ဂိုလ်ဟာအာယုံမှစိတ်မိနေတဲ့အချိန်လေးမှာဆင်းရဲနေသလားချမ်းသာနေသလားဒါပင်အရေးအောင်မှခိုလုံးနေလို့လေ
ေတရားရဲ့အောင်မှာကိုလုံးနေလို့ဒီတရားတွေကိုအားထုတ်နေလို့ရှုမှတ်တဲ့အာယုဘောမှာရှုစဉ်လေးတွင်မြဲစွာကပ်ပြီးတော့တည်နေပြီဆိုပါရင်အဲ့ဒီပုဂ္ဂိုလ်မှာချမ်းသာနေသည်ဘာတော့ကမှမဝင်နိုင်ဘာပိတိဝမှာမဝင်နိုင်ဉာဏ်ရှားချောက်ပြီးတော့မှတ်နေမယ်ဆိုပါရင်လည်းပဲအဲ့ဒီဉာဏ်အာယုဘောမှာကြွတဲ့အာယုဘောနဲ့အာယုဘောကြွတဲ့အာယုဘောရှုမှတ်နေတဲ့အဲ့ဒီကြွမှုလမ်းမှုချမ်းမှုအာယုဘောမှာရှုစဉ်လေးကပ်ပြီးတော့တည်နေမယ်ဆိုပါရင်ခုပြောတဲ့အတိုင်းပဲဘုန်းကြီးတို့ယောဂီများတောကရီပိဒေဝရီတာအတွေ့သမီးအတွေ့ပစ္စည်းအတွေ့စရဲအဲ့ဒီဆိုရင်ပူဆွေးမှုဆိုတဲ့တောကတရားတွေဝင်ခွင့်ရသေးရလားဗျာခင်းနေရာမှာဝင်မလာနိုင်တော့အာယုမစိမ့်မိနေပြီဆိုတဲ့အချိန်လေးမှာဇင်ညာသွားရင်ဇင်ညာအာယုလေးပေါ်မှာမိနေတဲ့အချိန်လေးမှာဒီတောကရီလည်းမဝင်နိုင်ပရိဒေဝရီလည်းမဝင်နိုင်ဒါရင်လားဆိုတော့ကာမဝိတ္တပြပါရဝိတ္တစရဲအကုသလဝိတ္တတရားတွေဝင်ခွင့်ရပါဦးမလားဗျာလောမဒေါသမောဟဆိုတဲ့ကိလေသာတရားတွေရောအချင်းချင်းချောင်းပြီးတော့အာယုမစိတ်မိနေတဲ့အချိန်မှာဝင်နိုင်သေးရလားဗျာဒါတော့ဒီအချိန်လေးမှာဘုန်းကြီးတို့ယောဂီများဈဉ္ဉံချောင်းမှတ်နေတဲ့အချိန်လေးမှာလည်းပဲအဲ့ဒီမှာဆင်းရဲတွေမငြိမ့်နေဘူးလားငြိမ့်နေတာပဲအဲ့တော့တရားရိပ်လေးအောက်မှာခိုးပြီးတော့တရားလေးရှုပွားအားထုတ်နေတယ်ဆိုပါရင်မိမိမှာအင်းကြီးချမ်းသာမှုကြီးမရပေဘူးလားဗျာအေးချမ်းမှုကြီးရနေတာတခဏလေးစိတ်လေးတည်ငြိမ်တော့ရင်တခဏလေးအေးချမ်းနေတယ်တမနစ်လောက်ပြင်းငိမ့်သွားရင်တမနစ်လေးအေးချမ်းနေတယ်နှစ်မိနစ်လောက်ပြင်းငိမ့်မှုရနေရင်နှစ်မိနစ်အေးချမ်းမှုမရပေဘူးလားဗျာတဏှာကြီးလောက်ဟောဒီရှုမှတ်တဲ့အာယုပေါ်မှာကြည်ကြည်မှုတွေရနေပြီဆိုပါရင်အဲ့ဒီတဏှာကြီးလုံးလုံးအေးချမ်းမှုမရပေဘူးလားဘာတော့ကဘာပိတိဝမှမဝင်နိုင်ဘာစိတ်မှမဝင်နိုင်တခြားစိတ်တွေကြားစိတ်တွေဘာစိတ်မှမဝင်နိုင်အဲ့ဒီမှာရှုမှတ်နေခြင်းလေးမှချမ်းသာနေတာဖယ်ချိန်လေးမှချမ်းသာနေတာလေရှုမှတ်နေခြင်းမှချမ်းသာတယ်မိမိမှတကယ်လို့ပါရမီတို့ရှိလို့ဒီဝိပဿနာဉာဏ်ဤကအစစ်စင်တဲ့လို့ယုတ်တရားနန္တရားကြီးဒီယုတ်တရားတွေရဲ့ပေါ်ပြပြောင်းဖြစ်ပြတဲ့လို့မမြင်တဲ့တရားတွေဖြစ်မှုပြမှုတွေကမပြတ်နေစင်းနေလို့သင်ရတဲ့တရားကြီးဒီသင်ရတဲ့တရားတွေကိုမလိုချင်မင်းမဲလို့လည်းပဲသူတဘောတိုင်းသူဖြစ်ပြနေလို့သင်ရတဲ့အဆုံးရတဲ့နတ်တတရားတွေဒီအနိစ္စဒုက္ခနတ်တလက္ခဏာတွေဖြင့်လို့ဒီကဒီဉာဏ်ဤအစစ်စင်ရင့်လို့ဒီဝိပဿနာဉာဏ်လေးချင်းချင်းပြည့်စုံသွားတဲ့ကံမှာအောက်ဖြင့်သောတပတိမညံပူညာလောက်ရလို့သောတပန်လောက်ဖြစ်မယ်ဆိုရင်အပေဆင်းရဲရောမငြိမ်ဘူးလားဒါပဲအရေးကိုခိုရလို့လေတရားအရေးကိုခိုရတဲ့အတွက်ကြောင့်မို့ယောဂီများနောင်တန္တရာမှာအပေဆင်းရဲငြိမ်ပြန်ပြီဒါကိုဆက်လက်ပြီးတော့မိမိရှုပွားအထုတ်သွားလို့ပါရမီရှိမယ်ဆိုပါရင်ပါရမီတို့ရှိတဲ့ပုဂ္ဂိုလ်ဟာအဲ့ဒီကနေအတဲတဲ့ဝိပဿနာဉာဏ်ဤမဲ့ဉာဏ်ဤအစဉ်စဉ်ဖြစ်ပြီးတော့ကိလေသာအာသောကုန်ခန်းလို့ရဟန္တာဖြစ်ပြီးဆိုရင်နောက်တဲ့ဘဝအတိတ်ခန္ဓာအတိတ်ရပါဦးမလားဗျာဒီတော့ဘဝဆင်းရဲခန္ဓာဆင်းရဲတဏ္ဍာဆင်းရဲတွေအကုန်မငြိမ့်မိဘူးလားဒီတော့ဒါဘသူအရေးကိုခိုလို့ပါလိမ့်မယ်တရားအရေးကိုခိုလို့ဒီတော့တရားအရေးဟာဒီဘဝတွေဆင်းရဲငြိမ့်တာမဟုတ်ဘူးလေတဏ္ဍာဆင်းရဲတွေအကုန်မငြိမ့်မိဘူးလားဗျာကဲဒီတော့အလုံးအရေးကြီးတဲ့ဘယ်အရေးကပူချမ်းတာလဲတရားအရေးကပူချမ်းတာလဲဒါကြောင့်ဘုန်းကြီးတို့ရှင်မင်းဝဓမ္မမေတ္တာစုများမိမိတို့ကပုထုဇဉ်လေးပြီးပြီးဒီမှာတရားပွင့်မှာဝင်စေခြင်းကကလည်းမှာဝင်စေခဏမှာရှုမစေခဏမှာဒုက္ခလေးတွေပိဋိဝါလေးတွေငြင်းနိုင်ပြီးမဲ့အပြင်လောကကိုရောက်သွားပြီဆိုတဲ့အခါကျတော့မိမိတို့ရဲ့စာရေးဝင်ရေးနေရေးတိုင်းရေးသွားရေးလာရေးစသည်ဖြင့်ကြာကြွေကြရမယ်လို့ရခိုင်းကြရမယ်မလို့ရပါဘူးလားဗျာအဲ့ဒီအချိန်ကကာလမျိုးမှာခတ်မတင်လို့စိတ်ထဲမှာအဆင်မပြေမှုလေးဖြစ်လာလို့ဒုက္ခတွေဖြစ်လာရင်ပရိဒေဝါတွေဖြစ်လာရင်ကိုသိရဲ့စိတ်ချင်းရဲ့မှုတွေနဲ့ကြုံတွေ့လာပြီဆိုပါရင်ဒီတရားလေးကိုဒါနှလုံးသွင်းမှရှုပါပွားပါဟုတ်တယ်မလားအခုမိမိရှုမှတ်ကြတဲ့တရားလေးကိုနှလုံးသွင်းရှုမှပွားများလို့တရားအာယုန်ထဲမှာမိမိရဲ့စိတ်ကလေးထုံမှန်းသွားပြီတရားအာယုန်ထဲမှာမိမိရဲ့စိတ်ကလေးစိုက်ပြီးတော့ကျသွားပြီဆိုပါရင်အဲ့ဒီအချိန်လေးမှာဓမ္မနစ်လောက်အချိန်လေးရသွားရင်တည်ကြည်သွားရင်ဓမ္မနစ်လောက်တော့ကပိဒေဝါစရီကိုသိရင်စိတ်ချင်းရည်ဒီမငြိမ့်မိဘူးလားအဲ့ဒီမှာငြိမ့်သွားလိမ့်မယ်ဒီတရားအရေးကိုသာခိုးပဲရေးကိုခိုးရမယ်ဒါကြောင့်တန်လေးကိုမှတ်တမ်းလေးတင်လိုက်မင်းအရေးတဲ့တရားအရေးကကိုယူရတာမှန်စွာချမ်းသာသည်မင်းအရေးတဲ့တရားအရေးဟာကိုရွေတာမှန်စွာချမ်းသာသည်
ကြည့်တော့တရားအရေးကမိမိတို့ဒီရင်အောက်တာခိုလုံမိသွားပြီဆိုရင်ကတော့ဖြင့်တမနစ်လောက်မိမိကတရားအာယုန်နဲ့ဝင်စားသွားရင်တမနစ်ချမ်းသာတာပဲငါးမိနစ်လောက်တရားအာယုန်ထဲမှာဝင်စားနေပြီဆိုပါရင်အဲ့ဒီယောဂီမှာငါးမိနစ်ချမ်းသာတယ်ဤနေ့၃၀လောက်တရားအာယုန်ထဲမှာစိတ်ကလေးထုံမှန်ပြီးတော့မိနေပြီဆိုပါရင်အဲ့ဒီဘုရားမိနေ၃၀ချမ်းသာတယ် တဏှာဤတရားအာယုန်ထဲမှာမိနေပြီဆိုပါရင်ရှုမှတ်တဲ့အာယုန်ထဲမှာတရားလေးတွေရှုစိတ်လေးတွေကပ်ပြီးတော့တည်နေပြီဆိုပါရင်အဲ့ဒီပုဂ္ဂိုလ်ကတဏှာဤချမ်းသာတယ်။တဏှာဤရှုတဲ့အာယုန်ထဲမှာစိတ်ကြီးကပ်ပြီးတော့တည်နေမယ်ဆိုပါရင်တဏှာဤ၃နာရီ၊ပြီးနေရင်၃နာရီချမ်းသာတယ်။မချမ်းသာပေဘူးလား။အခုဘုန်းကြီးတို့ယောဂီများရဲ့မျက်မှောက်မှာတရားနှလုံးသွင်းနေတဲ့ပုဂ္ဂိုလ်တွေဒီကြည်မှုတမ
တကယ်ကိုချမ်းသာနေတာကိုတင်ရည်လည်းမတင်ရှားဘူးစိတ်တင်ရည်လည်းမတင်ရှားဘူးရှုမှတ်တဲ့အာယုံပေါ်မှာပဲစုစိတ်လေးတခါလဲပေါင်းနာလေးပေါ်လိုက်မှန်လိုက်ပြည့်သွားလိုက်နောက်တခါပိန်နာလေးပေါ်လိုက်မှန်လိုက်ပြည့်သွားလိုက်ဒီစိတ်လေးကပြည့်သွားလိုက်နောက်တခါပေါင်းမှုအသိရှင်လိုက်မှန်လိုက်ပြည့်လိုက်ပေါ်လိုက်ကြောက်လိုက်နေအဲ့ဒီပေါ်မှာပဲရှုမှတ်တဲ့အာယုံပေါ်မှာပဲစုစိတ်လေးကဆွေးမြေ့စွာကံပြီးတော့တီးနေတာအဲ့လိုတည်နေတဲ့အချိန်မှာဘယ်စိတ်မှဝင်မလာဘူးအိမ်စိတ်လည်းမဝင်လာဘူးကြံစိတ်လည်းမဝင်လာဘူးတခြားစိတ်လည်းမဝင်လာဘူးစီးပွားရေးလူမှုရေးဘာရင်းမှမဝင်တော့အဲ့ဒီယောဂီရဲ့တန်တာမှာမှတ်စိတ်ကြီးတဲ့ဒဇင်တဒန်းနဲ့ဖြစ်နေတယ်။ဗာစိတ်ကြီးတဲ့ဖြစ်နေတယ်။မှတ်စိတ်ကြီးတဲ့ဒဇင်တဒန်းနဲ့ဖြစ်နေတဲ့အတွက်ကြောင့်မို့အဲ့ဒီမှာသူ့စိတ်တွေဟာလည်းပဲညင်နွမ်းနေသလားဆင်ကျင်းနေသလား။အဲ့လိုဆင်ကျင်းနေတဲ့အတွက်ကြောင့်မို့စိတ်ကြီးတော့တွေးကြည့်တယ်စိတ်တွေကကြီးမြင့်နေပြီဆိုရင်တွေးတွေပါကြီးမြင့်နေတယ်။တွေးတွေကြီးမြင့်နေတဲ့အခါမှာအဲ့ဒီယောဂီဟာပတ်ဝန်းကျင်တစ်ခုလုံးကအလင်းရောင်ထဲမှာကိုယ်တယောက်တည်းထိုင်နေရတယ်လို့သူ့ရဲ့ခန္ဓာကအလင်းကြီးပြန်ထွက်နေတယ်။စိတ်ကကြီးမြင့်တဲ့အတွက်ကြောင့်မို့ယုတ်ကြီးပါကြီးမြင့်သွားတယ်။တွေးတွေကြီးမြင့်လာတဲ့အတွက်ကြောင့်မို့ယုတ်ကြီးကကြီးမြင့်သွားတယ်။အဲ့လိုကြီးမြင့်လာတဲ့အခါကလည်းကြတော့ကိုယ်ပတ်ဝန်းကျင်မှာဘာမှရှိတယ်မတင်တော့ဘူးကိုယ်တယောက်တည်းအလင်းရောင်ထဲမှာထိုင်နေရတယ်လို့အဲ့ဒီအချိန်လေးမှာဘုန်းကြီးတို့သောကာရီပိတိဝါရီကိုချင်းရည်သိချင်းရည်ဝင်နိုင်လေးရလားဗျာဝင်နိုင်တော့ဘူးအဲ့ဒီမှာချင်းရည်နေသလားချမ်းသာနေသလားကိုရောစိတ်ရောကိုတခါရင်အင်းငိမ့်ပြီးတော့ချမ်းသာနေတာတရားရိပ်အောင်မှခိုးနေတာပဲရိပ်အောင်မှလေဒီတရားရိပ်အောင်မှခိုးလုံးနေတာဘုန်းကြီးတို့ယောဂီများစိတ်တည်ခြင်းကိုတမာတိရရင်ရသလားရှုမှတ်နေတဲ့ကလေးမှာဘုန်းကြီးတို့ယောဂီများအာယုံမစိတ်လေးမိရင်မိသလားကိုပဲဒီချင်းရည်ငိမ့်လာတာကိုယ်ကြီးရင်လည်းမဝင်မှုစိတ်ကြီးရင်လည်းမဝင်မှုတောကလည်းမဝင်မှုပြိတိဝါလည်းမဝင်မှုဘာမှကိုဝင်မလာနိုင်ဘူးအဲဒီမှာကိုချမ်းသာစိတ်ချမ်းသာနဲ့ချမ်းချမ်းသာသာလေးနေပဲမိနေတာဒါကြောင့်မို့ဘုန်းကြီးတို့ယောဂီများတကယ်လို့များမိမိတို့မှာလူမှုရေးကြောင့်ဖြစ်စီအိမ်တော်ရေးကြောင့်ဖြစ်စီဈေးပွားရေးကြောင့်ဖြစ်စီတာရေးသမီးရေးကြောင့်ဖြစ်စီအကြောင်းတစ်မျိုးမျိုးနဲ့မိမိမှာတောကတွေပြိတိဝါကြီးအဲဒီလိုအပူမီးတွေတောက်လောင်နေပြီဆိုပါရင်ဘယ်ရိပ်အောင်ခိုးရမှာလဲအဲဒီလိုတရားရိပ်အောင်မှခိုးလိုက်လို့ရှိရင်ဒီတရားအာယုံထဲမှာမိမိစိတ်လေးထုံမှန်သွားတာနဲ့တရားနဲ့တည်းအေးချမ်းချမ်းသာမလားဆင်းရဲမလားညာဒီချမ်းသာမင်းတဲ့ဒါကြောင့်မို့တရားအရိပ်အောင်မှခိုးလို့မှဘယ်ရိပ်အောင်မှခိုးရမလဲဒီတရားရိပ်မှခိုးလို့ရင်ဘုန်းကြီးတို့ယောဂီများအေးချမ်းမှုကြီးမရပါဘူးလားညာဒါကြောင့်တရားရိပ်မှာအေးချမ်းသာပါလေတရားရိပ်ကိုသာခိုးပါလားဒါကြောင့်လောကကြီးကြီးဆရာများကနေပြီးတော့အားလုံးအရေးကြီးဘယ်ရိပ်ဒီဘယ်ရိပ်ဒီဘယ်လိုပဲချမ်းသာချမ်းသာတဲ့ရသော်မြတ်ကြီးကိုလိုမြတ်ကြီးဟောကြားတော်မူထားတဲ့တရားအရေးကတော့ရှင်ဒုက္ခတဲ့အနိကတများတော်ပြားဖြင့်ဒုက္ခအချမ်းသာဆုံးပဲတရားအရေးကအချမ်းသာဆုံးဘာရိပ်ကချမ်းသာဆုံးလဲဒီတရားအရေးကအချမ်းသာဆုံးနဲ့ဒါကြောင့်ဒီမှာဆွန်ပုလင်္ကာလေးရှိတယ်။ဒါလေးဆိုပြီးရင်ဘုန်းကြီးတို့ယောဂီများတရားသိညာရအောင်နော်။တစ်ပင်အရေးဆွေမျိုးရိတ်နှင်းမိရိတ်သားရိတ်ဆရာရိတ်တို့မိရိတ်အေးစွာအချင်းချင်းသာဤဟောဒီမှာသူ့မှာအချင်းချင်းဘုန်းကြီးတို့ယောဂီများသစ်ပင်ရိတ်ကနဲ့သူ့ရဲ့သစ်ပင်ရိတ်အောင်မှာခိုးလုံလိုက်တာနဲ့ပဲချမ်းသာမှုကြီးနေရပေဘူးလားရတာပဲအဲ့တော့သစ်ပင်ရိတ်ကသူ့ရဲ့အောင်ခိုးလုံနေခြင်းမှာသာချမ်းသာရင်မိဘအရေးကတော့ဖြင့်ဘုန်းကြီးတို့ယောဂီများဘဝတသက်တာမချမ်းသာနိုင်ပေဘူးလားဗျာ
ဟာလုံးမိမိတို့မိဘရဲ့အမွေအနှစ်တည်းပြည့်စည်ဥစ္စာကြီးကြံရခဲ့တဲ့အတွက်ကြောင့်ဘဝတည်းတည်းတည်းချမ်းသာသည်ဒါကြောင့်တစ္ဆေအရေးကျဲဆွေမျိုးမိဘအရေးကပို့ပြီးတော့ချမ်းသာသည်အဲ့ဒီဆွေမျိုးမိဘအရေးအောင်မှာခိုးတော့ရခြင်းဟာပြည့်စည်ဥစ္စာတွေဆိုတာကရန်သူမျိုးငါးပါးနဲ့မြေတံယောနေပြီဘုသူတွေနဲ့သက်ဆံနေတယ်ရန်သူမျိုးငါးပါးနဲ့သက်ဆံနေတဲ့အတွက်ကြောင့်မို့တနေ့နေ့တစ်ချိ
မလားဆင်းရဲမလားဆင်းရဲပြီးတော့သွားနိုင်နေကိုယ်မှာအတ္တဉာဏ်မရှိလို့ဒီပုဂ္ဂိုလ်ဆင်းရဲသွားနိုင်တဲ့တရားဆရာမိဘအတ္တကြောင့်ဆွေမျိုးမိသားရဲ့အရေးတဲ့ဆရာသမားရဲ့အရေးကပူချမ်းသာပြီးဘုသူ့အရေးကပူချမ်းသာတယ်လေဒီဆရာသမားရဲ့အရေးကတော့ဆရာသမားတန်ကသင်ကြားကြတဲ့အတ္တဉာဏ်ဒီတတ်ဉာဏ်ဆိုတာကပညာရွှေအိုလူခိုးလို့ရပါမလားဒီမခိုးနိုင်တဲ့အတွက်ကြောင့်ဘုသူပြည့်စည်လို့မှမပြည့်စည်နိုင်လို့ဒီပညာလေးနဲ့မိမိရဲ့ဘဝတက်တဲ့တမ်းမှာလောကံပြီးတော့ဇတ်တော့သွားမယ်ဆိုပါရင်မချမ်းသာနိုင်ပြီဘူးလားဗျာဒါကြောင့်မို့မိဘဆွေမျိုးတို့ရဲ့အရေးတဲ့ဆရာသမားအရေးကချမ်းသာတဲ့ဆရာသမားအရေးကချမ်းသာသည်ထို့တော်တဲ့အဲ့ဒီဆရာသမားအရေးချမ်းသာတဲ့ဆိုတာကလည်းပဲမိမိနေရာတန်ရတဲ့အချိန်ကာလမှာဤပြန်တာယာပြီးတော့တဘုံတကံစတည်ခြင်းသို့ပုလောက်ရှာမှုမရှိမှသာလျှင်မိမိတတ်တာတဲ့အတတ်ပညာတွေနဲ့လောကံစားတော့နိုင်နေဒီလိုမှမဟုတ်ရင်သုပူတောင်းကြနေကြမယ်ဆိုရင်ဟိုပြေးရဒီပြေးရနဲ့ဒီပညာနဲ့လုတ်ကဲစားလို့ရပါမလားကဲဒီတော့အဲ့ဒီဆရာသမားရဲ့အရေးကမင်းရဲ့အရေးကပို့ပြီးတော့မချမ်းသာပြီဘူးလားမင်းအရေးကတော့ဖြင့်မိမိငင်းများကနေပြီးတော့အကုန်လုံးအုပ်ချုပ်ထားလို့ညီဝပြီးပြန်ပြီးတော့အေးချမ်းသာယာနေပြီဆိုရင်ကိုတက်ခြင်းနဲ့တက်ပညာသင်လို့ရတယ်ကိုလိုခြင်းနဲ့ဇီဝဥစ္စာရှာလို့ရတယ်ကိုလိုခြင်းနဲ့ဒါနသီလဘာဝနာကုသိုလ်တရားတွေရောပြုလို့မရပါဘူးလားရကြောင့်ဆင်းရအရေးတယ်ဘုသူရေကချမ်းသာတယ်ဒီအဲ့ဒီလိုအစင်အစင်ဟောချမ်းသာသွားတာရှိတယ်ဟုတ်တယ်မို့လားပြန်ဆိုလိုက်ပြစ်ပင်အရေးဖွေမျိုးရိတ်နှင်းမိရိတ်ကရိတ်ခရာရိတ်တို့မိရိတ်အေးစွာဆင်းစင်သာ၏โอมาทิพย์โอมาทิพย์ญาติญพยาขอจําไม่เหมือนธรรมเสยยิกาโคลงบาลยินล้นสวาปูบิกินสินเวดีฉันเอยิ่งใหญ่ยิกองดีကဲဒီတော့ဟိုအရေးလေးမျိုးပါအဆင့်ဆင့်အေးချမ်းကြတာဒါအေးချမ်းကြပြီမလို့လည်းပဲတကယ်အေးချမ်းဆုံးကတော့ဖြင့်မြတ်စွာဘုရားဟောကြားထားတဲ့တရားအရေးပဲဟုတ်တယ်မို့လားအဲ့ဒီအရေးဟာအားလုံးအရေးဟူသမျှတွေထဲပို့ပြီးတော့မအေးချမ်းမိဘူးလားဗျာဒါကြောင့်မို့ချမ်းသာခြင်းတဲ့ပုဂ္ဂိုလ်အေးချမ်းခြင်းတဲ့ပုဂ္ဂိုလ်ဟာတရားရိပ်မှမခိုလုံရပါဘူးလားဒီတရားရိပ်မှခိုလုံရင်အဲ့ဒီပုဂ္ဂိုလ်မှအေးချမ်းမှုတွေမရပါဘူးလားဗျာရရည်ကဒါလေးတစ်ခေါက်ဆိုပြီးတော့တရားသိမ့်မယ်တစ်ပင်အရေးဝေမျိုးရိတ်နှင်းမိရိတ်ခရေတရားရိတ်တို့မိရိတ်ဧစွာသင်စဉ်သာ၏ထိုမှာတစ်ပင်မြတ်ရှင်ဖျားขอจําไม่เหมือนธรรมเสยยิกาโคลงบาลยินล้นสวาปูบิกินสินเวดีฉันเอยิ่งใหญ่ยิกองดีทุกขาโรคตาสายาวาตรณญาติมาตาปิตุတရောသာသရိယောရိညောတရောဗုဒ္ဓတာနိကတာဒုက္ခတာတိပိဤသာယဝအယိသိဉ္စဒုက္ခချမ်းသာလဘာဝိတရောတုတိပိအယိချမ်းသာတိထေညာတိမာတာပိတုဆွေမျိုးမိဘတို့ဤသာယယိသိဒုက္ခပူ၏ချမ်းသာဘာဝိတရောတုဆွေမျိုးမိဘတို့ဤအယိချမ်းသာတိထေ
Asariyo sayatama isaya ayibi sukha boi chana bhavi. Sarodo sayatama ayi chana dite. Vinyo suya minu isaya ayibi sukha boi chana bhavi. Sarodo suya minu ayi chana dite. Buddha dhamya swabhya chinkura miyaji. Saya yu su ado daya do di Anika damya do abhya ache Dukha poe chana babiro dadi Ke imaya suki daya tanya Yeah.